ရဟန္တာဖြစ်ပါတယ်သူပြုတော်ကတော့လက်ညှိုးလိုက်ဖြတ်ပြီးလူသားတော်ကတော့ကိုလိုချင်တဲ့လက်ညှိုးရလို့သူကဝမ်းသာတယ်ဟုတ်ပါဗျာကိုအသက်ခံရတဲ့လူကဆင်းရဲတယ်ဟုတ်ပါဗျာကိုတတ်လိုက်ရတာကိုပဲကိုအနေနဲ့ဝမ်းသာပီတိကျေနပ်ဖြစ်ပြီးတော့ဖြစ်နေပေနဲ့ကိုပြုတဲ့ကံကထွက်ပြေးလို့ရလားမရပါဘူးဗျာရဟန္တာလည်းမလုပ်ဘူးဟုတ်ပြီနော်မှန်ပါဗျာအဲ့တော့အရှင်မြားအခုအဲ့ဒီလိုတွေးတဲ့အခါကျတော့နောင်အာဟုသူလုံးမလားမလုံးဘူးဆုံးဖြတ်ထားပါတယ်ဗျာဟုတ်ပြီအဲ့ဒီကနေစပြီးတော့တဏ္ဍာကုံတည်ပြီမှန်ပါဗျာနော်အဲ့လိုဆုံးဖြတ်လိုက်ပြီဆိုတဲ့တဏ္ဍာကုံတည်ပြီတဲ့တာတိဆိုတဲ့တကြတာကင်းမင်းသားတစ်ပါးရှိသူကမိုးလင်းမိုးကျုပ်ရက်တော့နော်မိုးလင်းမိုးကျုပ်ပဲရက်တော့တယ်နောက်ဆုံးတော့အရက်နာကြပြီဒီကံဒီမှာမြတ်စွာဘုရားကသွားပြီးတရားဟောဟောပြီးပြန်လာတော့မြတ်စွာဘုရားပြောတယ်တာတိကတော့အထက်မဲ့သုံးပါးသာလဲလျောင်းတာရှိတော့တယ်လို့ပြောခဲ့တော့မကြဘူးတာတိသေးတဲ့အခါကျတော့တကြိုးတော့ဝိုင်းဟားကြတာပေါ့မိုးလင်းမိုးကျုပ်ဒီလောက်အရက်တော့နေတဲ့ကောင်အောင်သောရပန်တီသွားတာပေါ့အထက်မဲ့သုံးပါးဆိုတော့အောက်ပိုင်းတန်တရာအပဲလေးပါဖြတ်မဲ့မဲ့ပြီးသွားပြီကျန်တဲ့မဲ့တွေပဲကျန်တော့တယ်လို့ပြောတော့ဒီလိုအရက်သမားတော်မှဒီလိုလေးနဲ့မဲ့ကူးတဲ့ဆိုရင်ကွာနဲ့ဘာညာပေါ့အခုလိုပေါ့လူဘိန်းနေဆိုတော့ဝိုင်းဟားတာပေါ့ခရပါမချမ်းဘူးအဲ့တော့ကမဟာနာမင်းကြီးကမြတ်စွာဘုရားသွားလျှောက်တော့အရင်တော့ကသူတောက်ခဲ့မူခဲ့တာတော့မှန်ပါနေတဲ့ငါဘုရားနဲ့တရားဟောပြီးတဲ့အခါမှာသူလုံးလုံးဆုံးဖြတ်ပြီးတော့ဆုံးထုတ်လိုက်ပြီတဲ့အဲ့ဒီကနေစပြီးတော့တဏှဂုံတည်ရောတဲ့ကြောင့်တရဏဆိုတော့အပေလေးပါးကြမဲ့ကံကိုတတ်လိုက်ပြီမှန်ပါဗျာအေးအဲ့ဒါကတပည့်တို့ဘုရားပွင့်မှရတဲ့အမှုကြီးမှန်ပါဗျာအဲ့ဒီလိုဘုရားပွင့်နေတဲ့အချိန်တပည့်တော်ကလည်းကိုယ်နေသူနေသားတွေကယ်တဲ့အချိန်ပေါ့ပါဗျာဘယ်သူမှမဖိတ်ခေါ်ဘူးတပည့်တော်စေတနာနဲ့ဒီပြောလောက်တာပါပါဗျာအခုအရှင်မြတ်အဲ့ထဲမှာကြွ့ချိန်တန်တော့ကြွ့တဲ့ထဲပါမလာဘူးလားပါလာပါတယ်ဗျာရက်တဲ့ငါးချံငါးတင်းတင်းတဲ့ငါးကြောင်စားကျန်တဲ့ကဖျားကယ်သွားပြီအဲ့တော့အရှင်မြတ်ကိုလိုနောင်မဖြစ်အောင်နောင်လာနောင်သားတွေကိုဘလို့ဟောချင်ပြောချင်ပါတယ်ဆိုတာလေးလျှောက်ပါဘူးတပည့်တော်လိုပဲကျန်သက်ထုံးပြီးငါးစားတဲ့ကောင်တို့အဲ့လိုမထုံးနဲ့လက်တွေ့ခံသားရဲ့ဆိုတဲ့အကြောင်းပြန်ပြောပြအောင်ပါဗျာအဲအားလုံးသာဓုခေါ်ပါအောင်သာဓုဒီဝိုင်းရဘယ်လာထုတ်တာလဲဘုံရိုင်းရပါဗျာတော်ဆန်းဆန်းဝင်းမိတ်ဆွေလာကိုစုံမြင့်ခေါ်တော့ဟုတ်ကဲ့ဆရာဟုတ်ပြီသူတို့အစွဲကောင်းလို့ရောက်လာတာလားဟုတ်တယ်သူတို့မစွဲရင်လာမဲ့ပုံမပေါ်ဘူးဟုတ်တယ်တပြည့်တော်နှခါလောက်ရင်းလိုက်သေးတယ်ဗျာဟာလာအခုဒီမှာမဟာပလင်ငါးနိုင်ချိတ်တော့ဓမ္မအင်းနေနဲ့ပထမနှစ်နိုင်ချိတ်တုန်းကအစင်မပြေခဲ့ပါဘူးဗျာပြေကြဟုတ်ပြီဒီ9နာရီခောက်ကလေးကြတော့တပည့်တော်စားထိုင်ကြတဲ့ကစိတ်နဲ့ခန္ဓာဝိရိယတော်ခွဲပြီးတော့ဝေဒနာတွေကိုသီးခံပြီးထိုင်ပါမယ်လို့ဆုံးဖြတ်လိုက်ပါတယ်။အဲအဲ့လိုနေရနေဝေဒနာတွေအဲ့ဒီကနေနေလာရင်လည်းဝေဒနာတွေတအားတက်လာတယ်ဗျာ။တပည့်တော်မခံစားနိုင်အောင်ဖြစ်သွားတယ်။တပည့်တော်လည်းဆုံးဖြတ်လိုက်ပါတယ်။ဒီမဟာပလင်လည်းတပည့်တော်မယူတော့ပါဘူးလို့တပည့်တော်လည်းမထိုင်တော့ဘူးလို့ဆုံးဖြတ်ချပြီးခေါင်းငိုက်ကြပါပါတယ်ဗျာ။အဲ့ဒီအချိန်မှာဆရာလေးတပါးကရောက်လာပြီးတော့တပည့်တော်ရဲ့ခေါင်းကိုကိုင်းပြီးတော့တကမာတဲ့ဆရာတော်ဘုရားရဲ့တရားကိုလည်းတေချာနားထောင်လိုက်ပါတဲ့နာကျင်တာလေးကိုလည်းမလှုပ်ရှားပြင်းတက်တက်နဲ့ကြီးကြီးပြင်းနဲ့တီးခံလိုက်ပါတဲ့အစဉ်ပြေသွားမယ်တဲ့အဲ့လိုပြောလိုက်ပါတယ်အဲ့ဒီအချိန်မှာတပည့်တော်စဉ်းစားလိုက်ပါတယ်တပည့်တော်ကဒီအချိန်မှာငရေကြနေမယ်ဆိုရင်လို့ဒီထက်အဆတောင်းမကတပည့်တော်ခံစားရမယ်ဒီအချိန်မှာတပည့်တော်မစူးစမ်းပိုင်ခွေးရှိပါသေးတယ်မတည်နိုင်ဘူးလို့လည်းဆရာတော်ကလည်းအမှန်ခံထားပေးပါတယ်ဒါနဲ့ပဲတပည့်တော်ဒီမဟာပလင်ကိုဒါပြတ်ရမယ်ဆိုရင်ဒီလိုတသက်လုံးခွေးရည်ကိုတပည့်တော်ပြန်မရနိုင်တော့ဘူးလို့တပည့်တော်ဆုံးဖြတ်ချက်ချလိုက်ပြီးတော့ကြည်ပြူစွာနဲ့ပြီးဒီဝေဒနာကိုတပည့်တော်ခံစားပြီးဆက်ထိုင်နေပါတယ်ဗျာ။နောက်တော့ဘယ်လိုဖြစ်လဲ။အဲ့လိုထိုင်နေရင်လည်းပဲတပည့်တော်မှဒီတပည့်တော်အာကုတ္တိုလ်တစ်ခုချင်းထလာပါတယ်ဗျာ။ပတိကားချက်လိုမျိုး။ကိုရပြုခဲ့တဲ့အာကုတ္တိုလ်တွေနှစ်ပိတ်ပြီးပေါ်လာတယ်။ပတိကားချက်တို့တစ်ခုချင်းတစ်ခုချင်းထလာပါတယ်။အဲ့ဒါနဲ့ပဲတပည့်တော်ခုချင်းထွက်လာထွက်လာပြီးတော့အဲ့ဒါနဲ့ဆက်ထိုင်ရင်လည်းဝေဒနာတယ်အဲ့ဒါနဲ့ပြီးရပါတယ်ဗျာတခုချင်းထွက်လာပါတယ်တပည့်တော်လောက်ခဲတဲ့အာဟုတို့လေးတွေထွက်လာပါတယ်ဟုတ်ပြီဓမ္မကြီးဒီအာဟုတို့တွေငါ့ကိုအကျိုးပေးလိမ့်မယ်လို့အစွဲရှိလားမရှိပါဘူးဗျာဟုတ်ပြီဒါပေမဲ့ဓမ္မကြီးပြုခဲ့တဲ့အာဟုတို့တွေကဘယ်လိုဟာနေလဲအမေပေါ်မှာတို့ယောက်ျားပေါ်မှာတို့အမေအဲ့လိုဟုတ်ပါတယ်ဗျာပြုပြုပြန်နေနေလဲကြာနေပြီဆိုတော့တပည့်တော်လည်းမမှန်မိသလားဖြစ်ပါပါတယ်အဲ့လိုပြန်ပေါ်တဲ့အချိန်မှာတော့တခုချင်းကိုပြန်မြင်သွားပါတယ်ခင်ဗျာအမေပုံမှာပဲလားဒီပြင်ပုံမှာပေါ်သေးလဲအမျိုးသားပုံမှာရော
နောက်ပြီးတော့အဲ့ဒါလေးတွေတခြားအပိုင်းလေးတွေလည်းရှိတယ်ဗျာအဲ့ဒါလေးအပိုင်းလေးတွေကကိုလို့ထဲအပိုင်းလေးတွေအခုတို့လေးတွေပေါ့နည်းနည်းစိုးခဲ့တာလေးတွေပေါ့ဖေယားတိတ်ကြီးကြီးမှတော့စိုးရတာအလုသမားတွေရောကျိမ့်မောင်းတာလောက်သမားမှန်ပါတယ်ဖေယားအလုသမားတွေလည်းပေါ်လာပါတယ်ဖေယားအဲ့ဒါလေးတွေကစပေါ်လာတယ်ဖေယားဒါကဥစဉ်လို့ပညာယူဖို့ပေါ့လောက်သမားတွေပေါ်လာတော့အလုသမားပဲဆိုတာကဟုတ်ကဲ့တပိုင်းတင်ပါဗျာမိမိရဲ့စေရနာကံကတပိုင်းပဲတင်ပါဗျာသူ့ဘာသူအလုသမားဘက်ကလို့ကိုပြီးပါတယ်ဗျာကိုကမကောင်းတဲ့ဒေါသနဲ့ပြုတ်တဲ့စေရနာဒီကိုမှပြန်ပြီးဝိဘက်ဆိုတာပြန်ရတယ်တင်ပါဗျာဒကမကြီးဒါနတွေအများကြီးမပြုတ်ခဲ့ဘူးလားဒါနဆိုရင်ဖုန်းကြီးတွေကိုအာယုံစုံးဆိုတရားကျော်ကနေ့တိုင်းလောင်းပါတယ်ဗျာဆုံးဟင်းရောဆုံးရောနေ့တိုင်းကြွားပါတယ်ဗျာ၄နာရီခွဲရတယ်၅နာရီခွဲအထိအဲ့ဒါကမှတပြည့်တော်အာယုံမှာဖုန်းကြီးတစ်ပါးမှလည်းမထွက်လာဘူးဟုတ်ပေါ့တိုင်နေစောက်ထားတာလည်းမထွက်လာဘူးခင်ဗျာအခုဆိုအဲ့ဒီမှာထွက်လာအဲ့ဒါနဲ့ပဲတပည့်တော်ဆက်ထိုင်လိုက်ပါတယ်ဝေဒနာတွေတော့တက်လာပါတယ်ဝေဒနာတက်လာပြီးတော့အဲ့ဒီအကုတုတွေပြီးသွားတော့ဝေဒနာတွေကဘယ်လိုဖြစ်လာဆိုတော့ဒီတပည့်တော်ရဲ့ရင်မက်မှလေးအလုံးလေးထွက်လာတယ်လို့ဘလို့ဘလို့နဲ့ဆိုတော့အေးဆင်းသွားပါတယ်ခင်ဗျာဆင်းပြီးတော့အဲ့ဒီဝေဒနာတွေလည်းတက်တာသွားပါတယ်အဲ့ဒီကနေစပြီးတော့တပည့်တော်အဋ္ဌထံပြီးသွားတဲ့အထိယနာဝေဒနာတွေထမပေါ်တော့ပါဘူးခင်ဗျာအခုတော့စိတ်ထဲမနဲ့နေအေးကျန်သွားပါတယ်ခင်ဗျာ။ဒူရီယာဒီလိုမသိကြဘူး။တင်ပါ။ကိုယ့်ရဲ့စိတ်ထဲမှာဒကမကြီးအခုလိုသွားလာနေပြီမဲ့ဆွမ်းနေလောင်းနေပြီမဲ့ကုသိုလ်ပြုပြီမဲ့ကိုယ်ပြုခဲ့တဲ့မကောင်းမှုကလည်းကိုယ်နောက်မှာပါနေတယ်လို့မသိဘူး။မသိနိုင်ပါဘူးခင်ဗျာ။မသိဘူး။အခုကအကယ်၍တရားကျင့်လို့မကျင့်သေးကံဒီအတိုင်းပေါ်တော့မှာ။တင်ပါခင်ဗျာ။နော်ကုသိုလ်ကအကျိုးမပေးဘူးမဟုတ်ဘူး။သို့တော့အာကုသိုလ်ကထက်ထက်တန်တန်လောက်ခဲ့တဲ့အတွက်ကြောင့်သူကထက်ပြီးတော့အရင်ကျိုးပြီမှာ။တင်ပါခင်ဗျာ။အေးအဲ့ဒါကြောင့်မလို့ဦးဇင်းတို့ဗုဒ္ဓဘာသာပြီတဲ့ကံကံရဲ့အကျိုးကိုဖော်ထုတ်တာဒီဘာသာတစ်ခုပဲရှိတယ်။မှန်ပါဗျာ။သို့တော်လည်းပဲဦးဇင်းတို့မြန်မာနိုင်ငံပုံပေါ်တွေကဒါနနဲ့အာဘဖြီဖရားတဲ့ကြောင်းဆောင်နဲ့အာဘဖြီခဲ့တယ်။သို့တော်ကိုပြုခဲ့တဲ့အာဟုသူဟာကိုနောက်လိုက်လာမယ်လို့မထင်ဘူး။ကိုသူပဲကိုနောက်လိုက်လာမယ်လို့တွတ်ထားတာတွတ်တိုင်းမှန်ရဲ့လား။မှန်ပါဗျာ။မှန်ဘူးဟုတ်ပြီနော်။မှန်ပါဗျာ။အဲ့ဒါကြောင့်မလို့ဒါနနဲ့သီလနဲ့နေမလုံလောက်လို့မဲခင်ဖောင်ကြီးလေကြီးကြီးကြီးလုပ်ပါလို့ပြောတာ။အခုယောဂီကဖြုတ်ချင်တာကိုဦးဇင်းတို့ကလျှော့ပေးလိမ့်မယ်ဆိုလွတ်ပါမလားမလွတ်ပါအောင်ခင်ဗျာအေးဒါမလို့ဦးဇင်းတို့ကညှင်းသေးတယ်လို့မဟုတ်ဘူးတဲ့အတင်းကယ်တုတ်တာတင်ပါခင်ဗျာအဲ့တော့ကြံတဲ့မြို့ပေါ်မှာရှိတဲ့မိတ်ဆွေတွေရွှေတွေမျိုးတွေကိုဒကမကြီးကဘလို့များတိုက်တွန်းခြင်းနဲ့ဆန္ဒတွေရှိတယ်ဆိုတာလေးလျှောက်ပါအောင်ပြောပါဗျာကိုဆုံးမြတ်ကိုလည်းကျေးဇူးတင်တယ်လို့ဆရာလေးတပါးကိုလည်းကျေးဇူးတင်တယ်လေဆရာလေးတပါးကတပည့်တော်အာမပေးလိုက်ပြီးတော့စိတ်တချလိုက်ပါပြီခင်ဗျာပြီးတော့ထူးသဖြင့်ဆရာတော်ကြီးရဲ့ဟောကြားညွှန်ကြားတဲ့အတိုင်းဝိရိယအားထုတ်ပြီးကြိုးစားအားထုတ်မယ်ဆိုရင်အောင်မြင်မှာပဲလို့တပည့်တော်ပြောပါရစေခင်ဗျာ။ဒီအားလုံးသာဓုခေါ်ပါဦး။ယောဂီကဘယ်လားထုတ်တာလဲ။နေပါပါဗျာ။ဒီနေ့ကျင့်တော့ဘာလို့ထူးကြဘူးလဲ။ကျင့်တော့ထူးကြဖို့တော့ဗျာ။အာနာပါနမှာတဏှာရင်၅ချိန်ထိုင်ပြီးရောဗျာ။နောက်တဏှာရင်ဝဲအချိန်မှာမနေ့ကစိုးရိမ်ထားတဲ့အချိန်မှာပြီးတော့ဆရာတော်ပို့ထားတဲ့အချိန်လာရင်လာရင်ကြတယ်ဗျာ။ပြီးတော့စိတ်ချမ်းသာမှုရှိပါတယ်ဗျာ။တကယ်တော့မရှိသေးဘူးအဲ့ဒါပြီးတော့လိုက်သွားပါပြန်လိုက်သွားတဲ့အခါကျတော့ပြန်ပြီးတော့ချက်ဆူကြောက်သွားပါပြန်ဟုတ်ကဲ့ကြောက်စိတ်ရောပါဗျာကြောက်သွားတဲ့အချိန်ကျတော့အဲ့ဒီအချိန်မှာမင်းတို့အာရုံကြောက်သွားပြီးအဲ့ဒါလည်းနေလိုက်တဲ့အခါကျတော့ပြီးတော့နွားဆူသွားပါဗျာနွားဖြစ်သွားမှန်ပါဗျာနွားရဲ့ကောင်းတော့ပြီးတော့ဝါးနေတော့ဗျာဝါးနေဝါးနေဝါးနေမြေဝါးနေစပြုတ်ခါမှန်ပါဗျာစိတ်ကပြန်နေတယ်စပြုတ်ခါစိတ်ရောချမ်းသာတယ်စပြုတ်ခါတော့ကောင်းတယ်မှန်ပါဗျာအဲ့ကောင်ကဒီလိုလေကြောင်ညာပါဗျာ။အဲ့ကြောင်ညာ။အဲ့မှာဦးဇင်းတရားကြီးပြောဒီလိုကစညဝါးကလေးအိမ်မဲဆိုပြီးတော့လက်လေးထောက်ပါတယ်ဦးဇင်းတရားဒါပြီးတော့အတိပြွားပြီးတစ်စက်ဘုတ်ပဲပါလို့ပြီးတော့အဲ့ဒါအိမ်နောက်မှာမရောက်ပါဘူးဗျာ။လေလေးထောက်တယ်ဆိုတာလူဘဝအဖြစ်နေလားနွားဘဝအဖြစ်နေလား။နွားဘဝဖြစ်နေပါဗျာ။ဟောစမျိုးခိုင်ရင်လည်းအဲ့ပါပဲဆိုပြီးလက်လေးထောက်မှာ။ဟုတ်ပါဗျာ။ဟုတ်ပြီ။အော်ရော်ရရကတည်းကအဲ့တော့နွားနဲ့တရင်တနူနေခဲ့ဘူးလားမှန်ပါဗျာမင်းကဘာလုပ်တာလဲပြီးတော့ဆောင်းအောင်ဘောလာလို့ပြောတာဗျာဩနွားနဲ့နွားရောက်ရတော့ခဲ့တော့နွားစိတ်ပေါက်တော့သိလို့ရှိရင်စမြုပ်ခတ်တဲ့ဘွားရောက်တော့ဟုတ်ပြီလားမှန်ပါဗျာကိုပြုတ်တဲ့ကံတွေကကိုနောက်မှာအရေးကြီးလိုက်နေတာဟုတ်တယ်နော်မှန်ပါဗျာအဲ့လိုခဲ့ရတာမမြင်ကြောက်အောင်မဟုတ်ဘူးမှန်ပါဗျာအခုတော့ကိုယ်ကိုယ်မြင်သွားတော့ကြောက်သွားတယ်မှန်ပါဗျာနွားနွားဘွားနော်နွားနဲ့နေတော့နွားစိနွားဥပါဒံဖြစ်အခုတော့ဒီတရားတော်မကျင့်ခဲ့ရင်တဲ့ဒီဘဝကြီးပြန်ရောက်တော့မှာအခုတော့ဒီတရားကျင့်လိုက်တော့လွတ်ချောင်းရသွားတာမှန်ပါဗျာမဟာပလင်မနေကျင့်အောင်ခဲ့လေမ
အာပလင်2နာရီ3ချိန်5နာရီချိန်ပါဗျာဟုတ်ပြီစည်ရမှုလည်းခြားနာမှုဘုရားရပရမချိန်ပါတော့ဗျာတော်တော်ဆင်းရဲပါဗျာနောက်ပိတ်ဆုံးချိန်ကျမှာပဲဒီလိုဝေဒနာလွတ်ပါတယ်ရတော့စေတီပြန်နေလေအေးကြပါဗျာအဲ့တော့ရွာသူရွာသားတွေကိုပြင်ရဘလူပြန်တိုက်တော့ဘူးဒီတော့လိုပဲဆရာတော်ဗျာဒါမလေးဗျာလာကြနေရင်အားလုံးပါလို့ပြီးတော့တိုက်ကြပါဗျာဒကမကြီးတရားအားထုတ်ရင်းနဲ့အချိန်ပြည့်ကန်ဒီမှာချုံဝဲချငိုးတယ်အဲ့လိုချုံဝဲချငိုးတဲ့အကြောင်းရင်းဟာဘာကြောင့်ငိုရတယ်ဆိုတာလေးရှောက်ပါဦးတမဗျာတပည့်တော်ပထမတော့ကတရားထိုင်တာမပလင်နှစ်စခန်းတိတိထိုင်ခဲ့ပါတယ်ဘုရားဒါပေမဲ့နာယီပြေးပါတယ်မာပလင်ကိုလုံးဝမအောင်နယ်လို့ပဲထင်ခဲ့ပါတယ်တကယ်တမ်းမှာကျတော့မာပလင်ကိုမအောင်ခဲ့ပါဘူးနောက်ပိတ်ဆုံး3ချိန်မြောက်ထိုင်တဲ့အချိန်မှာကျတော့မာပလင်က45မိနစ်နဲ့မာပလင်ဇောတက်လာပြီးတော့တပည့်တော်အဲ့အချိန်မှာမာပလင်ကြကနေမှာဆရာတော်ဘုရားချဆိုလဲတပည့်တော်မချဘူးဆုတ်ထားတာပဲအဲ့ဒီအချိန်မှာကျတော့နောက်ပိတ်ဆုံးကျတော့ကဲဆရာတော်ဒီလောက်တောင်မှဟောနေတာတပည့်တော်သေခြင်းသေမသေးချလိုက်တော့မယ်ဆိုပြီးချတဲ့အခြားမှာရုပ်ကြီးကိုညှစ်ချုပ်ထားတာကိုချတာမချတာဗျာမလျှော့တာဗျာအဲ့ဒါနဲ့ဒီလောက်တောင်မှရှိလာတာကဲသေခြင်းနဲ့သေမသေးတော့ဆိုပြီးတော့ချလိုက်တဲ့အချိန်မှာမာပလင်လည်းကျသွားပြီးတော့ဝင်ကျသွားဝင်ကျသွားပါတယ်ဗျာအဲ့ဒီအချိန်မှာတပည့်တော်ကတီးနေတဲ့စိတ်ကိုအဲ့ဒီမှာထားလဲထားလိုက်တော့တပည့်တော်ရဲ့နောက်ချစ်ရက်တွေကိုပြန်ပြီးမြင်လာတဲ့အချိန်မှာအရင်တော့ကယဟန်တမဖြစ်ခဲ့ပါတယ်ဗျာတပည့်တော်ကအရင်တော့ဆိုတာရင်ဘဝကဘဝတော့ကအဲ့ယဟန်တမဖြစ်တဲ့အချိန်မှာတပည့်တော်ကအဲ့ဒီစွန်းစံသွားရက်တဲ့အိမ်ရှိမှာတပည့်တော်ကအဲ့ဒီစွန်းစံရက်တဲ့စွန်းလောင်းတဲ့ဓမ္မကိုလည်းပြင်မာမိတယ်စွန်းရဲ့လောင်းတဲ့ဟင်းပေါ်မှာလည်းကောင်းတာမကောင်းတဲ့စိတ်ကိုလည်းခံမှန်းလိုက်တဲ့အချိန်မှာအဲ့ဒီအကျိုးကျေးဇူးကြောင့်တပည့်တော်ကကိုယ်ဘဝမှာမိန်းကလေးဘဝဖြစ်သွားတဲ့အတွက်အရန်ကိုယူကြုံမရဖြစ်ပြီးတော့အရန်ကိုဝင်းနေပက်လက်ဖြစ်ပြီးတပည့်တော်ဘလို့မှထိတ်မရအောင်ငိုတောင်းငိုခဲ့တာဘာလို့လို့တော့ဆိုတော့တပည့်တော်ဘောဘွားတော်ကယဟန်ဖြစ်စဉ်ဘောဘွားတော်ကကျင့်ခဲ့ရင်ဒီလိုဒုက္ခမျိုးတွေတွေ့ရမှာမဟုတ်ဘူးပေါ့အခုတော့ကြုံရတဲ့ဒုက္ခတော်တော်ဆင်းရဲတော့တပည့်တော်အញ្ញံကိုကြောက်သွားပြီးငိုတာပါဗျာကမဆွန်လောင်းတဲ့ကမ္မကိုကာမဂုဏ်စိတ်နဲ့ပြင်မာလိုက်တာအဲ့လိုစိတ်နဲ့ပြင်မာပြီနဲ့စိတ်ကလေးနဲ့ပြစ်တယ်ဆိုတော့ဘာမှမဖြစ်ဘူးဆိုရင်လည်းပျောက်ကုန်တယ်ဆိုတာမဟုတ်ဘဲနဲ့ကံအကျိုးပေးပြီလားတယ်ဆိုတာတွေ့လားတွေ့လားပါလေဗျာဟုတ်ပြီအဲ့တော့စိတ်နဲ့ပြင်မာပြီးတော့ကမ္မကိုလည်းသူတို့ကစေတနာနဲ့လောင်းတယ်ကိုကကာမဂုဏ်စိတ်နဲ့ဆက်ဆံတယ်။ဒီမှာပါဗျာ။ခင်းကိုလည်းသူတို့ဆွမ်းနိုင်သလောက်လှူတာကိုကိုကကောင်းနေဆိုးတယ်နှလုံးသွင်းတယ်။ဒီမှာပါဗျာ။အဲ့ဒီကောင်းမှုအဲ့ဒီစေတနာကြောင့်မကောင်းတဲ့စေတနာကြောင့်ဒီဘဝမှာယဟန်ဘဝနေပြီးတော့ဒီဘဝကြတော့မင်းကလေးဘဝဖြစ်ပြီးတော့ဒီမှာပါဗျာ။ဟုတ်ပြီ။အဲ့တော့ဂမာကြီးအနေနဲ့တရားမကျင့်သေးတဲ့ယဟန်တွေတွေ့ခဲ့မယ်။ဒီမှာတရားထုတ်တဲ့ယဟန်တွေသရာပေါ့လျှော့ပြီးတော့ကျင့်မယ်ဆိုတဲ့ရဟန်းအနေနဲ့တွေ့ရင်ဒကမာကြီးကဘလို့တိုက်တွန်းခြင်းနဲ့စိတ်ပြီးပေါ့တပည့်တော်တိုက်တွန်းခြင်းပါတယ်ဗျာတပည့်တော်ဟာတကယ်ကိုခန္ဓာနဲ့ယင်းပြီးတော့ဒီလိုဆက်နေရတဲ့အချိန်မှာသူတို့တကယ်ကိုမှပြင်းပြင်းပန်းပန်းနဲ့ရှားထားရတဲ့သူတို့ရဲ့ဆွန်းတကာဒကမာတွေရဲ့ဆွန်းတန်မှုဟာအင်မတန်မှကြီးပါတယ်တပည့်တော်ဒါကြောင့်မလို့ဒီလိုလာတဲ့ခါကြလို့ရှိရင်တပည့်တော်ဆွန်းမစားရပါဘူးဗျာဘာဖြစ်လို့လဲဆိုတော့တပည့်တော်ဟာတရားအမှတ်တော်ပဲနဲ့ဆွန်းစားရင်တပည့်တော်အញ្ញံကိုကြောက်နေပါတယ်ဗျာဒါကြောင့်တခါတခါဒီလိုလာလို့ရှိရင်ဆွန်းကြွေးပါတယ်တပည့်တော်မစားပါဘူးဗျာပြန်ပါတယ်ကြံတဲ့နေရာမှာတပည့်တော်ဝဲစားပါတယ်သူတို့အင်မတန်မှခက်ခဲရင်းနဲ့လှူထားတဲ့ဆွန်းကိုစားမိတဲ့အတွက်တပည့်တော်မှအပြစ်ကြီးတယ်လို့ခံစားနေရလို့တပည့်တော်မစားပါဘူးဗျာဒါကြောင့်မလို့စားလို့ရှိရင်လည်းကြေအောင်ပဲလုပ်ပါတယ်ဗျာတပည့်တော်ဒါကြောင့်မလို့ယဟန်နေကိုလည်းတပည့်တော်တိုက်တွန်းကြပါတယ်။ဘာဖြစ်လို့ဆိုတော့ဒီလိုမြင့်မြင့်မြတ်မြတ်ရှိတဲ့ဘုရားမှာသူတို့ချွေးနဲ့သွေးနဲ့ရင်းထားတဲ့စွန်းနေကိုစားပြီးတော့နိဗ္ဗာန်ကိုကူးတဲ့ဘုရားထေအောင်ကျင့်စေကြပါတယ်။တပည့်တော်ကအဲ့ဒီအချိန်ထိကုသိုလ်တော်တော်ကိုပဲဘုရားဆိုတာမလို့ချင်လောက်အောင်ပါပဲဖေ။အဲ့လိုလေတိုက်တွန်းကြပါတယ်။အားလုံးပါ